အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ဗြိတိန်နိုင်ငံအတွင်းမှာတော့အခုမထင်မှတ်တဲ့ကိုရိုနာဗိုင်းရပ်စ်ရဲ့မျိုးကွဲသစ်တစ်ခုစတင်တွေ့ရှိခဲ့ပြီးနောက်ပိုင်းမှာကမ္ဘာနိုင်ငံတွေအားလုံးကဗြိတိန်နိုင်ငံကဆိုက်ရောက်လာမဲ့လေယာဉ်တွေအားလုံးကိုပိတ်ပင်လိုက်ပြီးဖြစ်ပါတယ်အဲ့အတွက်ကြောင့်နိုင်ငံတွင်းမှာလည်း lockdown တွေနေရာတိုင်းမှာတော်တော်ကိုပြန်ချနေသလိုဘောလုံးပွဲတွေနဲ့ပတ်သက်ရင်ဒီ Wales နိုင်ငံမှာဆိုရင်တနိုင်ငံလုံးကို lockdown ချလိုက်တဲ့အတွက် Wales က league ပွဲစဉ်အားလုံးကိုစတင်ရနာသွားပြီဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Premier League ကရောဘယ်လောက်ထိဆိုးရမလဲဆိုတာကိုစောင့်ကြည့်ကြရတော့မှာဖြစ်ပါတယ်ဆိုတော့အခုလက်ရှိအနေထားအရ Wales က league ပွဲတွေကိုရက်လိုက်တဲ့အပေါ် Premier League ဘက်ကတော့ဘလို့မှတုံ့ပြန်ထားခြင်းမရှိပေမဲ့သူတို့ကလည်းအခြေအနေတစ်ခုကိုစောင့်ကြည့်နေတယ်လို့ဆိုထားပြီးတော့ဘလို့အခြေအနေများဆက်ပြီးတော့လုပ်ရမလဲဆိုတာကိုသူတို့ဘက်ကစဉ်းစားရအောင်မယ်လို့ဆိုပါတယ် Britain နိုင်ငံအတွင်းမှာရှိတဲ့ England Scotland နိုင်ငံတွေကလည်းပြောင်းလဲလာတဲ့မျိုးအသစ်နဲ့ကိုဗစ်ရောဂါပြန့်နှံ့မှုနှုန်းမြင့်မားမှုတွေကြောင့်သူတို့ဘက်ကလည်း Scottish League နဲ့ Premier League ရဲ့အခြေအနေတွေကိုကြည့်နေတယ်ဘလို့ပုံစံရှိမလဲခုလောလောဆယ်မှာတော့ Britain ဟာကိုဗစ်ကူးစက်ကူ2တန်းကျော်ထိရှိနေပြီးတော့သေဆုံးသူက9000ပတ်ဝန်းကျင်ကိုစတင်ရောက်ရှိနေတာပါဒါကြောင့် England နဲ့ Scotland ကပွဲစဉ်တွေရဲ့အခြေအနေကလည်းဘလို့ဖြစ်မလဲဆိုတာကိုစောင့်ကြည့်ရမှာဖြစ်ပါတယ်တခါ Borussia Dortmund ရဲ့တိုက်စစ်မှု Haaland တယောက်ကလပ်အသင်းကနေထွက်ခွာသွားမယ်ဆိုပြီးတော့ဒီနာမည်ကြီးဘောလုံးသမားဟောင်းလူတာမာဒီယက်စ်ကထင်မြင်သုံးသပ်လိုက်ပါတယ်ဒီကဟာလန်ဟာအသက်20ပဲရှိတယ်ဆောက်ဘက်အသင်းကနေယူရိုတန်း20နဲ့ပြောင်းလာခဲ့တာပါဘွန်ဒက်စ်လီဂါကိုသူရောက်လာပြီးကဘူရီရှာဒေါ့မန်အတွက်တမကဘွန်ဒက်စ်လီဂါရဲ့ပုံရိပ်ကိုပါမြင့်တင်ပေးတဲ့လူငယ်ကစားမလေးတယောက်မကြာမီချင်းထဲမှာထိတ်တန်းကလပ်အသင်းတစ်သင်းကိုထပ်ပြောင်းသွားနိုင်တာကိုသူမြင်တွေ့နေရတယ်လို့ဆိုပါတယ်ဟာလန်ရဲ့အေဂျင့်ဖြစ်သူမီနိုရီယိုလာကိုတိုင်ကသူ့ကိုခေါ်ယူမဲ့နောက်ထပ်ထိပ်တန်းကလပ်တွေကိုစတင်ချိတ်ဆက်နေတယ်ဆိုတဲ့အကြောင်းတွေလည်းဒီဂျာမန်မီဒီယာတွေမှာဖော်ပြလာခဲ့ပြီးနောက်လူတာမာဒီယက်စ်ကအခုလိုမျိုးထုတ်ဖော်ပြောကြားခဲ့တာပါတခါ PSG အသင်းကလည်းအက်တလက်တီကိုမက်ဒရစ်ရဲ့နံပါတ်1ဂိုးသမားယန်အော့ဘလက်ကိုခေါ်ချင်နေပါတယ်28နှစ်အရွယ်ရှိတဲ့လက်ရှိကမ္ဘာအကောင်းဆုံးဂိုးသမားဖြစ်တဲ့ယန်အော့ဘလက်ဟာ PSG အသင်းကခေါ်ဖို့ပြစ်မှတ်ထားနေလို့ဒီကိုကတော့သူ့ကိုရော်ဂျီစာချုပ်ပေါင်109တန်းထိသတ်မှတ်ထားတာပါအက်တလက်တီကိုမက်ဒရစ်အသင်းကတော့ရောင်းချဖို့အစီအစဉ်မရှိပေမဲ့ PSG အသင်းနဲ့အဲ့ဒီရော်ဂျီစာချုပ်ကိုပေးချေနိုင်တော့သူ့ကိုခေါ်ယူနိုင်တယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတာပါလီဗာပူးအသင်းကတော့ဒီရက်ပိုင်းမှာအသင်းကထွက်မယ်ဆိုပြီးတော့ကောလာဟာလာတွေထွက်ပေါ်နေတဲ့တောင်မန်ကစားမမူဆာလာကိုရောင်းချသွားမှာမဟုတ်ဘူးလို့ဆိုပါတယ်အီဂျစ်အသင်းပေါ်တယောက်ရဲ့အဆိုအရလီဗာပူးကိုယ်တိုင်ကဆာလာကိုရောင်းချဖို့စဉ်းစားနေပြီဆိုတဲ့သတင်းတွေကိုကလပ်အသင်းကတောင်ရှိသူတို့ကပြန်လည်ညှင်းဆိုထားတယ်ဒါပေမဲ့လက်ရှိမှာတော့အခြေအနေတွေကိုစောင့်ကြည့်နေစေဖြစ်ပေမဲ့လီဗာပူးဘက်ကသူတို့ရဲ့စူပါစတာကိုရောင်းချဖို့အစီအစဉ်မရှိဘူးဆိုပြီးတော့ပြန်လဲတုံ့ပြန်ခဲ့တာပါတရုတ်ပြည်မှာလက်ရှိမှာတော့လောက်ခလာစာတွေကိုစတင်ပြောင်းလဲသတ်မှတ်တဲ့ဥပဒေကိုထုတ်ပြန်ခဲ့ပြီးနောက်နမေကျော်ဘောလုံးသမားတွေအားလုံးဥရောပကိုပြန်သွားဖို့ရှိတယ်အဲ့ထဲမှာဘရာဇီးတိုက်စစ်မှုဟော့လဲအပါဝင်ပါဒါပေမဲ့သူကပရီးမီယာလိကိုပြောင်းလာဖို့စဉ်းစားနေတယ်လက်ရှိမှာပရီးမီယာလိကဝူဗာဟန်တန်အသင်းကသူတို့ရဲ့ဒဏ်ရာရနေတဲ့တိုက်စစ်မှုရာဝူဟီမီဒက်စ်နေရာမှာကာလာတိုအစားထိုးခြင်းတယ်ဒါပေမဲ့ခက်တာကဗြိတိန်နိုင်ငံကဥရောပကထွက်သွားပြီးတဲ့အချိန်မှာနိုင်ငံခြားသားကစားမောက်တွေကိုခေါ်ယူမှုမှာအများကြီးခက်ခဲသွားတဲ့အတွက်ဝူဗာဟန်တန်နေနဲ့ဟော့ကိုခေါ်ယူဖို့က Brexit ရဲ့ဒီစီမီယာတော်တော်ကိုခက်ခဲသွားပြီလို့ဆိုတာပါဒီချိန်ထဲမှာပဲ West Brom ကနေပူပူနွေးနွေးထုတ်ခံထားရတဲ့နီးပြ Slaven Bilic ကတော့ Celtic အသင်းရဲ့နီးပြအဖြစ်ခံပိုရေပန်းစာကြည့်ခံရပါတယ် Celtic ကတော့ဟိုတနေ့ကမှဖလားလေးလုံးကို3နှစ်စတိုက်နီးပြ Neil Lennon နဲ့ရယူနိုင်ခဲ့ပေမဲ့ဒီနေ့ရာသီဆိုးဝါးတဲ့အခြေအနေကြောင့်ယာဒုကထုတ်ပယ်ဖို့သတင်းတွေထွက်ပေါ်လာတဲ့အချိန် Slaven Bilic ကိုသူတို့ရဲ့နီးပြအဖြစ်ခံအပိုကြိုးပမ်းနေတာပါဒီခါ Arsenal တင်းရဲ့တိုက်စစ်မှုဖီယာ Emery Aubameyang က Man City နဲ့ EFL Cup ကိုလွဲချော်ခဲ့သလို Chelsea နဲ့ကစားမဲ့ London Derby ပွဲအတွက်လည်းစောင့်ကြည့်နေရတယ်လို့ဆိုပါတယ်လက်ရှိမှာတော့ Aubameyang ကိုယ်တိုင်ကဒဏ်ရာသေးစားရခဲ့ပြီးတော့ဟိုတနေ့က Everton ပွဲကိုလွဲထားပြီးတဲ့အချိန် Chelsea တင်းနဲ့ကံမဲ့လာမဲ့စနေနေ့ Boxing Day က London Derby ပွဲကိုသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတယ်သူ့ရဲ့ဒဏ်ရာကိုထပ်ပြီးစစ်ဆေးရအောင်မယ်လို့ဆိုထားပါတယ် Arsenal အသင်းအနေနဲ့တိုက်စစ်မှုပိုင်းမှာအားနည်းမှုရှိသွားတဲ့အတွက်ကြောင့်မီကေအာတီတာကတော့ဂါဘွန်တိုက်စစ်မှုကိုအမြန်ဆုံးပြန်ကစားနိုင်ဖို့မျှော်လင့်နေတယ်လို့ဆိုပါတယ်အာဆနယ်အသင်းမှာတကယ်လို့များခြေစွမ်းမပြနိုင်ပေနဲ့ပရီးမီယာလိဂ်ကတန်းဆင်းသွားခဲ့ရရင်ကစားမတွေဟာလောက်ခလာစာရဲ့25ရာခိုင်နှုန်းကိုရှော့ချဖို့စာချုပ်ထဲမှာထည့်သွင်းထားပါတယ်အာဆနယ်အသင်းကတော့လက်ရှိမှာပရီးမီယာလိဂ်မှာအဆင့်15ရှိနေပေမဲ့ရာသီကုန်မှာကန်ဆိုးပြီးတန်းဆင်းသွားခဲ့ရရင်ကလပ်အသင်းဘက်ကသူတို့ကို
လာစာ25ရာခိုင်နှုန်းထိဖြတ်တောက်ဖို့သဘောတူညီထားတာဖြစ်ပြီးကစားသမားတွေအားလုံးကိုယ်တိုင်ကလည်းဒီနေ့ရာသီတွက်မှာသူတို့အတွက်စွမ်းကုန်ကြိုးပမ်းသွားမယ်လို့ဆိုထားပါတယ်။ Manchester United ရဲ့ကွင်းလယ်ကစားသမား Bruno Fernandes ကတော့ပြည်သက်တွေကရွေးချယ်တဲ့အကောင်းဆုံးဆုကိုရရှိခဲ့ပါတယ်။ Manchester Evening Standard သတင်းစာကနေကြီးမှုပြီးတော့ပြုလုပ်ခဲ့တဲ့ online ကမဲပေးရွေးချယ်တဲ့အခါမှာ Bruno Fernandes ကသူ့ရဲ့တစ်နှစ်တာအကောင်းဆုံးဘောလုံးသမားဆုကိုရခဲ့တာပါ။2020ခုနှစ်အတွင်းမှာပြသခဲ့တဲ့ Bruno Fernandes ရဲ့ခြေစွမ်းကြောင့်ပြီးခဲ့တဲ့တစ်နှစ်တွင်အကောင်းဆုံးကစားသမားဆုကိုရခဲ့တာဖြစ်ပြီး Bruno Fernandes က23ဂိုးထိသွင်းနိုင်ခဲ့တဲ့2020ခုနှစ်အတွင်းမှာဒီဆုကိုထိုက်ထိုက်တန်တန်ရခဲ့တယ်လို့ဆိုခဲ့တာပါ။အချိန်တည်းမှာပဲ Bruno Fernandes ရဲ့နောက်မှာတော့ Marcus Rashford, Mason Greenwood နဲ့ Anthony Martial တို့ကအစဉ်လိုက်ရပ်တည်ခဲ့ကြပြီးတော့ United ပြည်သက်တွေကသူတို့ရဲ့တစ်နှစ်တာအကောင်းဆုံးဘောလုံးသမားဆုကိုမဲပေးရွေးချယ်ခဲ့တာပါ။ Manchester United ဟာ Atlanta အသင်းကနေခေါ်ဖို့သဘောတူညီမှုရထားတဲ့ Amad Diallo ကို January ကာလမှာစတင်ခေါ်တော့မှာပါ။ Amad Diallo ဟာလာမယ့် January စတာနဲ့ United ကိုတရားဝင်ပြောင်းရွှေ့လာတော့မှာဖြစ်ပြီးတော့ Atlanta နဲ့ United အကြားသူ့ကိုယူရို25သန်းကနေအပိုစုချင်းငွေထပ်ပေးဖို့တဲ့သဘောတူညီခဲ့တာပါ။ဒါကြောင့်အသက်18နှစ်အရွယ်ပဲရှိတဲ့ Ivory Coast တောင်ပန်ကစားမလေးက United ကိုမကြာမီအချိန်တွင်းမှာပဲရောက်ရှိလာတော့မှာဖြစ်တယ်လို့ဆိုပါတယ်။တခါ Manchester United ကစိတ်ဝင်စားခြင်းခံရတဲ့ Borussia Dortmund ရဲ့တောင်ပန်ကစားမ Jadon Sancho တယောက်ပုံမှန်အားဖြင့်သူ့အနေနဲ့အင်္ဂလန်ကိုမကြာခဏပြန်လေးရှိပေမဲ့လက်ရှိနေထားရဗြိတိန်နိုင်ငံကသူတွေအားလုံးကိုပိတ်ပင်ခြင်းခံထားရတဲ့အတွက် Sancho အနေနဲ့သူ့ရဲ့မွေးရဲ့အင်္ဂလန်ကိုပြန်လို့မရဘူးဖြစ်နေတယ်။လက်ရှိမှာတော့အင်္ဂလန်ကိုပြန်ဖို့မခတ်ပေမဲ့နိုင်ငံတိုင်းကဗြိတိန်ကခီးသည်တွေဗြိတိန်ကလေယာဉ်တွေကိုပိတ်ပင်ထားတဲ့အတွက် Sancho ကသူ့ရဲ့နိုင်ငံကိုပြန်လို့မရတဲ့အခြေအနေမှာရင်ဆိုင်နေရတာပါ။ Borussia Dortmund မှာဒီနေ့ရာသီတွင်ရုန်းကန်နေရတဲ့ Jadon Sancho တယောက်အကောင်းဆုံးပုံစံပြန်ရဖို့ကသာကြိုးပမ်းနေတယ်လို့ဆိုပါတယ်။ Mönchengladbach အသင်းရဲ့တိုက်စစ်မှု Marcus Thuram တယောက် Bundesliga မှာ6ပွဲပြစ်ဒဏ်ချမှတ်ခံရပါတယ်။အဲ့ဒါကတော့ဟိုတနေ့ကရှုံးသွားခဲ့တဲ့ Hoffenheim နှစ်ပွဲမှာပြိုင်ဘက်ကစားမဖြစ်သူကိုစတွေးနဲ့ထွေးခဲ့လို့ကလပ်တင်းကသူ့ကိုလောက်ခလာစာ4000ဒဏ်ငွေချခဲ့တယ်လို့သူ့ကို Bundesliga က6ပွဲပယ်ထိပြစ်ဒဏ်ချမှတ်ခဲ့တာလည်းဖြစ်ပါတယ်။ဒါဟာ1998ခုနှစ်တုန်းကပြင်သစ်နဲ့ဒူကမ္ဘာဖလားရခဲ့တဲ့နမိတ်ကြီးနောက်ခံလူသူရန်ရဲ့သားအနေနဲ့ဒါဆိုးဝါးတဲ့ဖြစ်ရပ်တစ်ခုဖြစ်ခဲ့တဲ့အပေါ်သူ့ရဲ့ဖခင်ဖြစ်သူကတော့စိတ်ပြက်လျက်ရှိတယ်လို့ဆိုပါတယ်။တခါ Man City အသင်းကတော့ Everton ကတက်တန်းတိုးဖို့လုပ်နေတဲ့ပြင်သစ်နောက်ခံလူ Lucas Digne ကိုခေါ်ဖို့လုပ်နေပါတယ်။ Man City တွေနဲ့လက်ရှိမှာ Lucas Digne ကိုရဖို့ကြိုးပမ်းနေသူတို့ကလည်း Tagliafico ကိုလည်းခေါ်ခြင်းနဲ့ဒါပေမဲ့ Tagliafico က IS နဲ့စာချုပ်တိချုပ်ဆိုထားတာပါ။ Everton ကတော့တကယ်လို့များ Lucas Digne သာဆုံးရှုံးခဲ့ရင် Tagliafico ကိုသူတို့ကပြန်လဲအစားထိုးခေါ်မယ်ဆိုပြီး report တွေမှာထွက်ထားသလို City ကတော့ Everton ကစားမကိုပဲအရခေါ်ယူခြင်းတယ်လို့ဆိုပါတယ်။ Barcelona အသင်းရဲ့ဥက္ကဋ္ဌဟောင်းဖြစ်ခဲ့ပြီးလက်ရှိဥက္ကဋ္ဌလောက်အဖြစ်ရွေးချယ်ဖို့ကြိုးပမ်းနေတဲ့ Laporta ကတော့သူ့အနေနဲ့ဖတ် Guardiola နဲ့တွဲဆုံဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ Guardiola နဲ့ဂျာမှာသူတို့တွဲဆုံဆွေးနွေးခဲ့ပေမဲ့ Guardiola ကစာချုပ်တိချုပ်ဆိုသွားခဲ့ပြီးတော့သူတို့ကိစ္စကအဆင်မပြေဖြစ်ခဲ့တယ်လို့ထုတ်ဖော်ပြောကြားခဲ့တာပါ။ Manchester City နီးပြကိုယ်တိုင်ကကလပ်အသင်းမှာအောင်မြင်မှုတွေကိုထပ်မံရယူဖို့နဲ့သူလိုချင်တဲ့ချန်ပီယံဆုဖလားကိုရဖို့တဲ့တက်တန်းတိုးခဲ့တဲ့ကြောင့် Laporta ကတော့ Guardiola ကိုမရခဲ့ပေမဲ့သူ့ရဲ့စာချုပ်တစ်အတွက် congratulations ဆိုပြီးတော့သူကဂုဏ်ပြုစကားဆိုခဲ့တာပါ။ Tottenham Hotspur အသင်းကတော့ FA Cup မှာသူတို့နဲ့ရင်ဆိုင်ရမယ့်အသင်းကပျော်တန်းကလပ် Marine အသင်းပဲဖြစ်ပါတယ်။အဲ့ဒီအသင်းငယ်လေးကပရိသတ်3000ရှိတဲ့သူတို့ရဲ့ခွင်မှာပရိသတ်900ကြီးခွင်ရမယ်။ကိုဗစ်စည်းကမ်းအရသူတို့အသင်းကအိမ်ခွင်မှာကျင်းပဖို့ကြိုးပမ်းခဲ့ပြီးမှနောက်ဆုံးမှာသူတို့ခွင်ကိုကိုဗစ်ကောင်းစည်းကမ်းထိမ့်သိမ့်နိုင်တဲ့ခွင်ဖြစ် FA ကချမှတ်ထားတဲ့စည်းကမ်းနဲ့အညီအဲ့ပွဲကိုကျင်းပခွင့်ရတော့မှာပါ။ Tottenham Hotspur ကတော့သူတို့နဲ့အဆင့်အများကြီးกว่าတဲ့အသင်းလေးနဲ့ FA Cup ပွဲကိုတွားကစားရမှာဖြစ်ပြီးတော့ရုပ်တံကပြသမဲ့ပွဲဖြစ်တဲ့အတွက်ကြောင့်ဝင်ငွေတွေအများကြီးတိုးတဲ့အပေါ်ကိုသူတို့ကတော်တော်ကိုစိတ်လှုပ်ရှားလျက်ရှိနေတာပါ။တခါ Tottenham Hotspur နဲ့အင်္ဂလန်တိုက်စစ်မှုဟောင်းတယောက်ဖြစ်တဲ့ Peter Crouch ကကလပ်အသင်းကကွင်းလယ်ကစားမ Harry Winks နဲ့ Dele Alli တို့နှစ်ယောက်အသင်းကထွက်ခွာဖို့တိုက်တွန်းလိုက်ပါတယ်။ Jose Mourinho အသင်းမှာပါဝင်ခွင့်လုံးဝမရတဲ့ဒီကစားမနှစ်ယောက်အနေနဲ့အင်္ဂလန်လက်ရွေးစင်အသင်းမှာပါဝင်ခြင်းရင်သူတို့အနေနဲ့စောင်းရသည့်ဈေးကွက်မှာအသင်းကထွက်ခွာသင့်တယ်လို့ဆိုထားပါတယ်။ Chelsea အသင်းကလည်းသူတို့ရဲ့လူငယ်သားမ Agbo ကိုရောင်းချမှာမဟုတ်ဘူးလို့ဆိုထားပါတယ်။လက်ရှိမှာတော့ Chelsea ဘက်ကရုရှားကလပ် Rostov ကကမ်းလှမ်းလာတဲ့အဲ့ကမ်းလှမ်းမှုကိုညှင်းဆိုထားလို့ Belgium မှာကစားနေတဲ့သူတို့ကစားမကိုရောင်းချသွားမှာမဟုတ်ဘူးလို့ဆိုခဲ့တာပါ။ရုရှားကလပ်ကတော့ Chelsea ကစားမလေးကိုယူရို3သန်းနဲ့ကမ်းလှမ်းခဲ့ပေမဲ့ Chelsea ကရောင်းချဖို့အစီအစဉ်မရှိဘူးလို့ထုတ်ပြန်ကြေညာခဲ့တာပါ။ Chelsea အနေနဲ့ Liverpool တို့လိုအသင်းမျိုး Manchester City လိုအသင်းမျိုးဖြစ်ဖို့
နှစ်ငယ်ငယ်အချိန်ယူရအောင်မယ်လို့လမ်ဘတ်ကဆိုခဲ့တာပါလမ်ဘတ်အနေနဲ့ပြီးခဲ့တဲ့ Western နဲ့ပွဲပြီးမှသူတို့အသင်းဟာသူလိုချင်တဲ့အခြေအနေမျိုးထိရဖို့အများကြီးလိုအပ်နေသေးကြောင်းလက်ရှိအကောင်းဆုံးဖြစ်တဲ့လီဗာပူးရောအကောင်းဆုံးဖြစ်နေစေဖြစ်တဲ့ Manchester City လိုအဆင့်တန်းမျိုးရောက်ဖို့ကျွန်တော်တို့အချိန်တိုင်းတာတစ်ခုထိယူရပို့ရှိနေကြောင်းနဲ့ချိန်လိုအပ်တယ်ဆိုပြီးတော့လမ်ဘတ်ကပြောခဲ့တာပါလက်ရှိမှာတော့ Chelsea အသင်းကတိုက်စစ်မှု Timo Werner ခိုင်ဟာဗတ်တို့ရဲ့အခြေအနေကိုလည်းစိုးရိမ်ပူပန်လျက်ရှိနေပါတယ်လက်ရှိမှာတော့ဂျာမန်ကစားမနှစ်ယောက်ဟာ Chelsea ကိုပြောင်းရွှေ့လာပြီးကြတဲ့ကခြေစွမ်းပြကစားနိုင်ခြင်းမရှိဘဲနဲ့ရုန်းကန်နေရတာပါ Premier League ကသူတို့အတွက်လုံးဝကိုအသစ်ဖြစ်နေတဲ့နယ်ပယ်ဖြစ်တဲ့ကြောင်းကစားမတွေရုန်းကန်နေရတာကိုပေးသက်တွေကနားလည်ပေမဲ့လမ်ဘတ်ကတော့ဒီကစားမတွေနဲ့စုဖြစ်နိုင်မဲ့အံဝင်နိုင်မဲ့နေရာကိုပြန်လဲရှာဖွေသွားမယ်ဒီကစားမနှစ်ယောက်အသင်းမှာအမြန်အခြေချသွားဖို့ကြိုးပမ်းသွားမယ်လို့ဆိုလိုက်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ